ဘတ်စကိုက်ဒီချိုင် channel ကနေကြိုဆိုပါတယ်ရှင်ဒီချိန်ကတော့ဘတ်စကိုက်ဒီချိန်တော့အစ်တင်ယူမှုဖြစ်ပါတယ်ရှင်ဒီချိန်နေ့တင်ကြပြပါမှာကတော့တိတ်ပံအခန်းရှိရဲ့ဒုတိယအပိုင်းဖြစ်တဲ့အာ 8.3 ရဲ့ 8.4 ရဲ့ကိုတင်ကြပြပါမှာဖြစ်ပါတယ်အဲ့တော့ဒီချိန်တို့ 8.3 မှာဆိုရင်တော့ဒီချိန်ကြောက်အုပ်စုအဓိကကြောက်အုပ်စု3မျိုးကိုတင်ပေးသွားမယ်အဲ့တော့အရှိအပိုင်းမှာတော့ဒီချိန် twin thread နဲ့ကြောက်ကိုတင်သွားတော့ငါကြောက်တွေအကြောင်းပြောသွားတယ်အဲ့မှာကဘာပေါ်မှာအဓိကကြောက်အုပ်စု3မျိုးရှိတယ်လို့ပြောခဲ့တယ်နော်အဲ့ကြောက်အုပ်စု3မျိုးကဘာတွေလဲမှတ်မိလားမိတင်ကြောက်အနေအကြောက်နဲ့အသွင်ပြောင်းကြောက်တို့ပဲဖြစ်တယ်နော်အဲ့မိတင်ကြောက်အနေအကြောက်အသွင်ပြောင်းကြောက်ကိုချေရူကဒီမှာတစ်ခုချင်းစီအသေးစိတ်တင်ရမယ်ပေါ့နော်ဟုတ်လားโอเคအဲ့တော့ပထမအဆုံးမီတင်ကြကိုကြည့်အောင်အော်ဒီချေရိုကဘာမှာဆိုရင်အပေါ်ရန်လွာမှာချေရိုပြပေါ်ရန်လွာဒီအပူချိန်ရော့တလောက်အထွေးမရောက်လေလေအပူချိန်များလေလေဖြစ်တယ်မလားဟုတ်လားအဲ့တော့အထွေးမရောက်လေလေအပူချိန်တိုးလေလေဖြစ်တယ်အဲ့တော့အဲ့အပူချိန်ကြောင့်မို့လို့ရှိတဲ့အရာဝတ္ထုတွေ drive through တွေကအရေးပြောကုန်တယ်ဟုတ်လားအဲ့ခါမှာဘာဖြစ်လာလဲကြောက်ရည်ပူတွေဖြစ်လာတယ်ဟုတ်ပြီအဲ့ကြောက်ရည်ပူတွေကမီးတောင်ပောက်ခွဲတဲ့အခါမှာထွက်လာတယ်ไอ้ถั่วลายถั่วลายไอ้ยีจ้ะฉ่อยีลูกขอเลยหอบพี่ถ้าဆိုရင်မီးတောင်မပေါက်ကွဲပဲနဲ့အတွင်းမိုက်မှာပဲအေးခဲရင်ကနေမြေပြင်ပေါ်တက်လာပြီအေးခဲရာကနေအာချေတို့ကဘာအတွင်းမိုက်မှာအေးခဲရာနေပဲဖြစ်ဖြစ်အဲ့ကာကချေတို့အပြင်ရောက်လာပြီးတော့အေးခဲရာပဲဖြစ်ဖြစ်အဲ့ဒါတွေကမီးတင်ကြောက်တွေဖြစ်လာတယ်အဲ့ပြောပြောမယ်ကဘာအတွင်းမိုက်မှာပူရာကနေထဲမှာရှိရဲ့ drive through ပြီးကအရေးပြောသွားပြီးကြောက်ရီပူတွေဖြစ်လာတယ်အဲ့ကြောက်ရည်ပူတွေကမီးတောင်ပောက်ကွဲပြီးထွက်လာရင်တော့ချော်ရည်ဖြစ်သွားပြီးတော့သူ့ဘာသူအတွင်းထဲမှာပဲအေးခဲပြီးဖြစ်လာရင်တော့ချေတို့ကမီးတင်ကြောက်လို့ခေါ်တယ်။ဟုတ်ပြီ။ဒါဆိုရင်ဒီကြောက်နှမျိုးရဲ့ကွာခြားချက်ကိုလေ့လာကြအောင်။ Granite ကြောက်နဲ့ Rhyolite ကြောက်။ဒီချေတို့ရှိမှသင်ခဲ့ရမှတ်မိလား။ကြောက်ဆိုတာကတွင်းထွက်တည်းတစ်မျိုးဒါမှမဟုတ်နှစ်မျိုးထပ်ပူတဲ့ဟာတွေပေါင်းထားတာလို့ပြောထားတယ်။ဟုတ်လား။နော်။အဲ့တော့ဒီမှာဆိုရင် Granite ကြောက်ကြောက်ဆိုရတဲ့ကြောင့်မို့သူ့ထဲမှာတွင်းထွက်တွေပါတယ်။အဲ့ဒီမှာအမဲရောင်တွင်းထွက်လေးတွေ၊ဖြူရောင်တွင်းထွက်လေးတွေတိတာနေရတွေ့တာမြင်နေရတယ်ဟုတ်လား။အဲ့တော့ဖြူရောင်ရှိရဲ့အမဲရောင်ရှိရဲ့တွင်းထွက်တွေကိုမြင်နေရတဲ့အတွက်ကြောင့်မို့ဒါသည်ရွယ်စိတ်ကြီးရဲ့မီးတင်ကြောက်တာ။နော်ရွယ်စားကြီးလို့မြင်နေရတယ်။ဟုတ်ပြီ။ Rhyolite ကြတော့မြင်ရလားအထဲမှာပါတွင်းထွက်တွေကိုမမြင်ရဘူးတသားတည်းဖြစ်နေတယ်။အဲ့တော့သေးနေလို့ပေါ့ဒါကြောင့်မို့သူ့ကိုကြတော့ရွယ်စိတ်သေးတဲ့မီးတင်ကြောက်တာလို့ခေါ်ပါတယ်။အဲ့တော့ဒီချေရိုကခုနကကြောက်ရည်ပူတွေကအေးခဲသွားပြီးမှချေရိုမီးတင်ကြောက်ဖြစ်တယ်လို့ပြောတယ်လေဟုတ်ပြီအဲ့အခါမှာဖြစ်ဖြစ်လေးပဲအေးခဲသွားတဲ့အခါမှာပုံဆောင်ကဲဖြစ်ဖို့အချိန်လုံးလုံးလောက်ရတဲ့အခါမှာချေရို granite ကြောက်လိုမျိုးအရွယ်စားရွယ်စိကြီးတဲ့မီးတင်ကြောက်တွေဖြစ်လာတယ်ဟုတ်လားเนาะအဲ့တော့တွင်းထွက်အရွယ်စားဒီ5မီလီမီတာထက်ကြီးတယ်ဒါကြောင့်မလို့ချေရိုကအထက်ရတွင်းထွက်တွေကိုမြင်နေရတယ်ဟုတ်ပြီဒါဆိုရင်မမြန်ဆက်ဆက်အေးသွားတဲ့အခါမှာကြတော့ဒီရိုးကအချိန်လုံးလောက်မရတော့သူဒီရွယ်စိတ်တေးတဲ့မီးတင်ကြောက်တွေဖြစ်လာတယ်။ဥမာတွေးထွက်ရွယ်စားက1မီလီမီတာအောက်ငယ်တာပေါ့။ဒါဆိုတသားတည်းဖြစ်နေရမမြင်ရဘူး။ဟုတ်လား။ရမယ်နော်။ဟုတ်ပြီ။ဒါဆိုရင်ဒီချေရိုးကရွယ်စိတ်ကြီးတာရွယ်စိတ်သေးတာပြီးပြီဆိုတိုးဝင်မီးတင်ကြောက်နဲ့တိုးထွက်မီးတင်ကြောက်တည်မယ်။ဒါတော့လွယ်ပါတယ်။ဒီချေရိုးအကြောက်ရည်ပူတွေကကဘာမီထဲမှာအေးခဲရာကနေမီးတင်ကြောက်ဖြစ်လာရမလား။ဟုတ်လား။ဟုတ်ပြီကဘာမီအတွင်းမိုင်းထဲမှာပဲအေးခဲရင်မီးတင်ကြောက်ဖြစ်လာတာကိုထဲမှာဖြစ်တယ်လို့တိုးဝင်မီးတင်ကြောက်ခေါ်ပြီးတော့အဲ့လိုမဟုတ်ပဲနဲ့မြေပြင်ကိုဒီချေတို့မီးတောင်ပောက်ကွဲတဲ့အခါမှာချော်ရည်ဖြစ်ထွက်လာတယ်အဲ့ချော်ရည်အေးခဲရင်မှဖြစ်သွားတာကိုတော့တိုးထွက်မီးတင်ကြောက်လို့ခေါ်တယ်ဟုတ်လားဟုတ်ပြီအတွင်းထဲမှာပဲအေးခဲသွားတာကိုတိုးဝင်မီးတင်ကြောက်အတွင်းထဲမှာပဲအေးခဲသွားပြီးတော့ချေကြောက်ရည်ပူတွေကနေပြောင်းသွားတာဒါကိုကြောက်ချေတို့ကတိုးဝင်မီးတင်ကြောက်ခေါ်ပြီးတော့မီးတောင်ပောက်ကွဲရင်ထွက်လာတဲ့ချော်ရည်တွေအေးခဲသွားတာကိုတော့တိုးထွက်မီးတင်ကြောက်လို့ခေါ်ပါတယ်အဲ့တော့တိုးဝင်မီးတင်ကြောက်အမျိုးအစားတွေက cyanide diorite တိုးထွက်မီးတင်ကြောက်တွေကတော့ trachyte andesite တို့ပဲဖြစ်တယ်ဟုတ်ပြီအဲ့ဒီချေတို့ခုနကပြောတယ်အတွင်းထဲကကြောက်ရည်ပူတွေအပြင်ဘက်ထွက်လာတဲ့ချော်ရည်တွေအေးခဲရင်ကနေမီးတင်ကြောက်တိုးဝင်မီးတင်ကြောက်တိုးထွက်မီးတင်ကြောက်ဆိုပြီးတော့အမျိုးအစားကွဲသွားတယ်ဘယ်လိုပဲဖြစ်ဖြစ်ချေတို့ကအေးခဲရင်ကနေမီးတင်ကြောက်တွေဖြစ်လာတာဟုတ်လားရမယ်နော်မြန်မာနိုင်ငံအလဲပိုင်းမှာရှိရဲ့ပုတ်ပါမီးတောင်ကအထင်ရှားဆုံးမီးငိမ့်တောင်သို့မဟုတ်မီးတောင်တွေဖြစ်တယ်။ဒါကြောင့်မလို့သူ့မှာချေတို့မီးတောင်ချေတို့ပောက်တာတွေပါမရှိဘူးပေါ့နော်။အဲ့တော့အဲ့ဒေတာမှာတိုးထွက်မီးတင်ကြောက်တွေဖြစ်တဲ့ Indesite နဲ့ Soil ကြောက်တွေကိုတွေ့ရတယ်။ဟောပြီးတင်ပတ်ဝေးချင်းမှာမီးတင်ကြောက်နဲ့လောက်ထားတဲ့အရာဝတ္ထုတွေပြောပြပါတဲ့။အော်ပါရှိမလဲ။ထမင်းစားစပွဲတို့မီးဖို့ခုံတို့
စလိပ်ပြကွက်ဖျားပန်ဦးအေကန်းမှာထားရမယ်စပွဲဒါတွေဒီကိုပဝင်ချင်းမှာရှိတဲ့မီးတင်ကြောင်နဲ့လှုပ်ထားတဲ့အရာတွေဖြစ်တယ်ဟုတ်ပြီဒါဆိုရင်မီးတင်ကြောင်ဘလွဲနေရာတွေမှာသုံးမယ်လေဟုတ်လားအဲ့တော့မီးတင်ကြောင်အမျိုးအစားအများကြီးရှိရတဲ့မှာမှကျတော့ granite နဲ့ basalt ကြောင်ကအလွန်မာကျော်ရတဲ့ကြောင်မလို့သူတို့ကိုအဆောက်အုံဆောက်လုပ်တဲ့အခါမှာလမ်းခင်းတဲ့အခါမှာသုံးပြီးတော့ granite ကြောင်ကိုတော့ဘဝဟာလီသူ့ကိုတော့ကျတော့အလှဆင်ကြောင်နေနဲ့သုံးကြရဲဟုတ်လားကျတော့ဒီပြောရမလဲဒီအရေးချိုးကန်တို့အင်တာတွေတို့မှာလေကျေတို့ခင်းတာလေအဲ့လိုမျိုးကတ်ထားအကျွေးပြကတ်ထားအဲ့လိုမျိုးတွေမှာတုံနေပါတော့ဟုတ်ပြီဒါဆိုရင်ဒီကျေတို့အဓိကကြောက်မျိုးစားတောက်စုသုံးမျိုးမှာမီးတင်ကြောက်ပြီးပြီးဒါဆိုအနယ်ကြောက်နဲ့အသွင်ပြောက်ကြောက်မှာအနယ်ကြောက်ကိုအရင်ဆုံးရှင်းပါမယ်ကဲအဲ့တော့အနယ်ကြောက်ကြောင်မပြောခင်ကြောက်ချီမွားခြင်းကြောင်ရင်ပြောမယ်အဲ့တော့ကြောက်ချင်မွားသွားတယ်ဆိုတာကကြောက်တုံးကြောက်ခဲတွင်းထွက်တွေကရာဒီဥဒုတန်တွေကြောင့်မလို့ဆွေးမြင့်ချင်မွားပြုံးတိပျက်စီးသွားတာကိုကြောက်ချင်မွားသွားတယ်လို့ခေါ်တယ်။အဲ့တော့ကြောက်ချင်မွားခြင်းမှာ2မျိုးခွဲတယ်။ရုပ်ချင်မွားခြင်းနဲ့ဓာတ်ချင်မွားခြင်းဆိုပြီးတော့2မျိုးခွဲတယ်။အဲ့တော့ရုပ်ချင်မွားခြင်းကတော့ကြောက်သားတို့ကြီးကွဲအပ်ပြိုပြက်ပြီးတော့ကြောက်စားကြောက်နာတွေဖြစ်ပေါ်လာတာကိုရုပ်ချင်မွားခြင်းလို့ခေါ်ပြီးတော့ကြောက်တွေပြည့်ပြတ်သွားုံမကပဲနဲ့ဓာတ်တိဖွဲ့စည်းပုံပြောင်းလဲသွားပြီးတော့တွင်းထွက်အစ်စ်ဖြစ်လာတာကိုတော့ဓာတ်ချင်မွားခြင်းလို့ခေါ်ပါတယ်။အဲ့တော့ကြောက်ချင်မွားခြင်းရဲ့ဓာတ်ချင်မွားခြင်းမှာမျိုးစား2မျိုးဓာတ်ချင်မွားခြင်းနဲ့ရုပ်ချင်မွားခြင်းရှိပါတယ်။ဟုတ်ပြီ။အဲ့တော့ဒီမှာကျေတို့ကြောက်ချင်မွားခြင်းဖြစ်လာတဲ့အကြောင်းရင်းအနေနဲ့ပုံလေးပြထားရပါတော့။ဒီမှာဆိုရင်ကျေတို့အပူချိန်ပြောင်းလဲမှုကြောင့်ကြောက်ချင်မွားခြင်းဖြစ်ပေါ်တယ်။ဒီမှာဆိုရင်တော့လေတိုက်စားမှုကြောင့်ကြောက်ချင်မွားခြင်းဖြစ်ပေါ်တယ်။ဒါကအပင်တွေကြောင့်ကြောက်ချင်မွားခြင်းဖြစ်ပေါ်တယ်။တရဝါးတွေကြောင့်ကြောက်ချင်မွားခြင်းရေခဲတွေရေခဲတဲ့အတွက်ကြောင့်မို့လို့ကြောက်ချင်မွားခြင်းဟုတ်လားဒီထဲမှာရေတွေဝင်လာတယ်ခဲသွားတဲ့အခါမှာမာသွားတဲ့အတွက်ကြောင့်မို့လို့အပြင်ဘက်ကဟာတွေကကျေချင်မွားသွားတယ်ပေါ့နော်ဟုတ်လားဒီမှာပင်လဲရေရကျန်ရှိတဲ့စားတွေကြောင့်ကြောက်ချင်မွားတယ်ပြီးတော့ဒီမှာဆိုရင်လူတွေလှုပ်လို့ပေါ့နော်ကြောက်တောင်တွေဖြိုခွဲထုတ်ပေါ်တဲ့အခါမှာကြောက်ချင်မွားခြင်းတွေဖြစ်တယ်ဒါကတော့ရေတိုက်စားခြင်းကြောင့်ကြောက်ချင်မွားခြင်းဖြစ်တယ်ဒါကတော့ရေခဲမြစ်တိုက်စားတာဒါတွေကခြေတို့ပထဝီမှာတော့အတင်ပြတာပါเนาะခြေတို့အဲ့တော့ကျတော့ပြောမယ်ပြောတာပုံတော့မတွေ့ရဘူးပေါ့เนาะဒါကတော့ရေခဲမြစ်တိုက်စားတာဒါကတော့ခြေတို့ပင်လယ်တိုင်းတိုက်စားတာပေါ့เนาะโอเคဟုတ်ပြီဒါဆိုရင်ဒီခြေတို့တိုက်စားတဲ့အကြောင်းကြီးသိပြီဆိုတော့တိုက်စားရဲဆိုတာဘာလဲတိုက်စားရဲဆိုတာဒီချိုးဖက်ဖြစ်စည်းသွားတဲ့ကြောက်စားကြောက်နာကလေးတွေကမြေဆွဲအားရေခဲတိုက်ခက်လေးကြောင့်ရေရှားသွားတာကိုတိုက်စားခြင်းပေါ်ချအနေထိုင်ချင်းကြတော့အဲ့မှာပါသွားတဲ့ဟာလေးတွေကတနည်းအားဖြင့်မှကြံကြံကြံရံခဲ့ရင်ရနေအနေကြလာရင်ရနေချေတို့ချေတို့ရစ်စစ်လာတဲ့ဟာကအတားဆင်းရတွေ့ရခါမှကြံကြံခဲ့ပြီးတော့အနေကြရင်ကနေအနေချေတို့ပေါ်ချအနေထိုင်ချင်းဆိုတာဖြစ်လာရပေါ့နော်တိုက်စားခြင်းပေါ်ချအနေထိုင်ချင်းဒါပထဝီမှာသင်ပြီးတာပါဒါဆိုရင်လုပ်ငန်းနဲ့ပုံလေးကိုလေ့လာပြီးတော့အနေကြကြဘလို့ဖြစ်ပေါ်လာလဲဆွေးနွေးကြအောင်အဲ့တော့ချေတို့ကဘာအမြင်ပြပေါ်မှာရှိတဲ့ကြောက်တွေကကျော်ဒီရာသီဥတုတန်နေလူတွေတန်ကြောင့်မို့လို့တရိတ်ဆန်နေတဲ့ကြောင့်မို့လို့တိုက်စားချင်မွားသွားတယ်။အဲ့ခါမှာကျိုးပဲ့စားတွေဖြစ်သွားပြီးတော့တချို့ကရောပျော်ဝင်တဲ့ threat တွေဖြစ်လာတယ်။အဲ့အရာတွေကိုချေတို့ခြေခဲမြစ်တွေရေတွေလေတွေကတည်ဆောင်းသွားတယ်။ဟုတ်ပြီသူတို့နဲ့အတားဆီးထွေးတဲ့ခါမှာအနယ်တွေဖြစ်လာပြီးတော့ပို့ချပြီးပြောင်းနေတယ်။အဲ့ခါမှာတော့အနယ်ကြကြောက်တွေဖြစ်လာတယ်။ဟာမယ်နော်။ဟုတ်ပြီအဲ့တော့ဒါကိုအထီးဟိုအတိအကျစာလေးနဲ့လေ့လာကြည့်အောင်နော်။ကဘာမြေပေါ်မှာရှိတဲ့ကြောက်တွေကိုရေလေမိုးဒီရေခဲလှိုင်းဒါတွေကြောက်ခြေကိုတိုက်စားချင်မွားတဲ့အခါမှာတော့ကြောက်ပိုင်းစားတွေဖြစ်လာတယ်။အဲကြောက်ပိုင်းစားတွေကိုရေလေလေတွေကတည်ယူပြီးတော့ပင်လယ်မြေချောင်းအင်းအိုင်ကနေတစ်ဆင့်အနေပိုင်းဒေသတွေမှာအလွှာလိုက်ပို့ချတယ်။အဲ့တော့မှတ်ထားမှာကဒီအနေကြကြောက်ဒီအလွှာလိုက်ပို့ချခြင်းကြောက်ဖြစ်ပေါ်လာတာပေါ့နော်ဟုတ်လား။အဲ့ဒါလေးမှတ်ထားမယ်။အော်ပို့ချပြီးချိန်ကစပြီးတော့အနေတွေမှာဆိုရင်ဖိအားကြောင့်တိတ်သီးတာရွှေထွက်သွားတာနဲ့ dress တာစတဲ့ပြောင်းလဲမှုတွေဖြစ်ပေါ်လာတယ်။အဲ့ပြောင်းလဲခြင်းတွေကြောင့်အနေတွေကတဖြည်းဖြည်းကျစ်လက်တိတ်သီးပြီးတော့မကျော်လာပြီးတော့အနေကြကြောက်တွေဖြစ်လာတယ်။အဲ့တော့အနေမုံလေးတွေကတစ်ခုနဲ့တစ်ခုကပ်ပြီးတရှိနေကြတဲ့အတွက်ကြောင့်မို့လို့အနေမုံလေးရဲ့ကြားထဲမှာနေရာလွတ်တွေတရှိနိုင်ပြီးတော့အရေးစိတ်ဝင်နိုင်တဲ့သဘာဝလည်းရှိတယ်။အဲကြောက်ဖြစ်ရုပ်ကျင်းအများစုကတော့နေကြကြောက်တယ်မှာရှိတယ်။အဲအကြောင်းလေးကမေးတယ်နော်။ကြောက်ဖြစ်ရုပ်ကျင်းတွေကခြေတို့မီးတင်းကြောက်နေကြကြောက်ဘဲဘဲကြောက်ထဲမှာခြေတို့ရှိတာလေဟုတ်လား။အတင်ပြောင်းကြောက်ဘဲကြောက်မျိုးစားမှာရှိရလဲဆိုရင်အနေကြကြောက်ထဲမှာရှိတာပါမှတ်ထားမယ်နော်။အဲကြောက်ဖြစ်ရုပ်ကျင်းအကြောင်းကိုလည်းခြေတို့ကနောက်မှရှေ့တက်တမလေးမှာသိရမယ်ပေါ့နော်။ဘာဟုတ်ပြီဒါဆိုရင်ဒီခြေတို့အနေကြကြောက်ကိုအမျိုးစား၃မျိုးခွဲတယ်။နော်ဘာကြီးလဲဆိုရင်ကျိုးပဲ့စားပါအနေကြကြောက်ဓာတုအနေကြကြောက်စ
ီဝါနေကြကြောက်ဆိုပြီးဟုတ်ပြီတမျိုးချင်းဘလို့ဖြစ်လာလဲကြည့်ရအောင်ကျိုးပဲ့စာပါအနေကြကြောက်ဒီတိုက်စားချိန်မွားရင်ကနေကျိုးပဲ့ရာလေးတွေခြေကိုအနေထိုင်ပြီးတော့ဖြစ်လာတဲ့အတွက်ကြောင့်မို့လို့ကျိုးပဲ့စာရင်နဲ့ဖွဲ့စည်းထားတဲ့ကျိုးပဲ့စာပါနေကြကြောက်လို့ခေါ်တယ်ဥမာစိဖြုံးကြောက်တို့ရေလာကြောက်တို့အခုဓာတုအနေကြကြောက်ကကြတော့ပင်လယ်ရေကနေအခဲဖွဲ့ကြောက်တဲ့တွေးထွက်တွေနဲ့ဖွဲ့စည်းထားတယ်ဥမာထုံကြောက်ဒလုံမိုက်ကြောက်ဇီဝအနေကြကြောက်ကခြေကိုကုန်းနေရေးတဲ့တော်ဝါးလေးနဲ့အပင်ရဲ့ရုပ်ကျွင်းနေနဲ့အဓိကဖွဲ့စည်းထားတယ်။ဥမာကြောက်မိတွေပင်ခြေကိုပထဝီမှာတင်ရတဲ့တန်နာကြောက်တန်းဟုတ်လား။ကဲဟုတ်ပြီအဲ့တော့ဒီခြေကိုဆက်ကြည့်ရအောင်။အဲ့တော့ဒီဘူးလေးကိုကြည့်ပြီးတော့အနေတွေရဲ့ဖြစ်တည်မှုကိုလေ့လာပြီးတွေ့ရှိချက်ပြောရအောင်။အဲ့တော့အနေတွေဒီအလွာလိုက်ဖြစ်ပေါ်တယ်။အဲ့တော့အနေမုံတွေကတစ်ခုနဲ့တစ်ခုကပ်နေတဲ့အတွက်ကြောင့်မို့လို့အနေမုံနဲ့ဂျာအနေမုံတွေဂျာထဲမှာနေရာလွတ်လေးတွေရှိနိုင်ပြီးတော့အရင်စိတ်နိုင်တဲ့သဘာဝရှိတယ်။အဲ့တော့ရေပူးထဲမှာရှိတဲ့အနေတွေဖြစ်တည်မှုကြည့်ပြီးတော့ခြေအနေကြကြောက်ရဲ့သဘောသဘာဝကိုတွေ့နိုင်တယ်နော်။ပြီးလုံငန်းတော့ကြောက်တွေတိုက်စားချင်မှခံရလို့ရှိရင်သူတို့ထဲမှာပါဝင်တဲ့တွင်းထွက်တွေဘယ်လိုဖြစ်သွားမှာလဲတဲ့။အဲ့တော့ကဘာမြေပြင်မော်ရှိကြောက်တွေတိုက်စားချင်မှခံရတဲ့အခါမှာတော့ driveway တွေ့တွေအမျိုးမျိုးဖြစ်လာတယ်။ဥပမာတလင်းလိုမျိုးတွင်းထွက်တွေကလုံးဝပြတ်သုံးသွားတာမျိုးမရှိဘဲနဲ့ကျိုးပဲ့စာတွေဖြစ်လာတယ်။ဟုတ်လား။ဒီလိုမျိုးတလင်းလိုမျိုးဟာတွေကလုံးဝပျက်စီးသွားမှုပဲနဲ့ကျိုးပဲ့စာတွေဖြစ်လာတယ်။ Okay ချွေကြောက်လိုဟာမျိုးကြတော့တွင်းထွက်တွေပြတ်သုံးပြီးတော့မြေဈေးတွင်းထွက်ဖြစ်ပြောင်းလဲသွားတယ်။အချို့တွင်ထက်ကတော့လုံးဝပြတ်သုံးသွားပြီးတော့ပါဝင်တဲ့ဓာတ်ပစ္စည်းတွေကရေမှာပျော်ဝင်သွားကြတယ်။အဲပျော်ဝင်ဓာတ်ပစ္စည်းတွေကိုပင်လယ်ထဲကိုရေကတည်သွားပြီးတော့ calcite လိုမျိုးတွင်ထွက်တွေနဲ့ခဲဖွဲ့ပို့ချရပေါ့နော်။အဲ့လိုနေရာဖြစ်ထုံးအနေတွေကြာရောက်တယ်။ Okay ဒါဆိုရင်သင်တို့ပတ်ဝန်းကျင်မှာအနေကြောက်နဲ့ပြုတ်ထားတဲ့အရာဝတ္ထုတွေတဲ့ပါရည်လေ။အိနေရန်၊ကျမ်းမြင်၊လန်းအဆောက်အုံ၊အင်တုံစီပြီးလက်မီဟုတ်လား။အဲ့တော့အနေကြောက်အသုံးဝင်ပေါ့။အနေကြကြောက်အများကြီးရှိရတဲ့မှာမစိဖြုံကြောက်ကိုတော့အလှစင်ကြောက်နေတဲ့၃00ရဲ့ပကံလေးလုတ်တဲ့အခါမျိုးဒီမှာတွေ့လာနော်။ Okay တဲကြောက်ထုံကြောက်ကိုတော့ခြေတို့ကအဆောက်အုံဆောက်လောက်တာလမ်းခင်းနာတွေမှာတုံးတယ်အဲ့ဒါပြင်ဘီလက်မြေထုတ်တဲ့အခါမှာလည်းထုံကြောက်ကိုအသုံးပြုပါတယ်။ဒီဒါဆိုရင်ခြေတို့မိခုံးလေးကိုဖြည့်ကြည့်အောင်နော်။ Okay စာပိုင်လေးကိုအောက်ကစာပိုင်လေးကိုဖတ်ပြီးတော့ဖြည့်ကြည့်ကြမယ်။အနေလွာများတစ်ခုနဲ့တစ်ခုကက်လျက်တည်ရှိပြီးဖီအားကြောင့်ဖြစ်ပေါ်လာသောကြောက်ကိုအနေကြကြောက်ဟုခေါ်သည်အနေကြကြောက်တွင်ကြောက်ဖြစ်ရုပ်ကြွင်းများပါဝင်လေးရှိပြီးရှိစိတ်နိုင်သောသဘာဝရှိသည်တဲကြောက်သည်နေကြကြောက်မျိုးစားတစ်ခုဖြစ်သည်ဟုတ်ပြီနော်โอเคပြီးရင်နောက်ထပ်တစ်ခုအဲ့တော့ဒီမှာခြေတို့ကရှင်တွဲမယ်ပေါ့နော်ဟုတ်ပြီခြေတို့အနေကြကြောက်မျိုးစား၃မျိုးရှိတယ်ပင်လယ်ရေကနေအခဲဖွဲ့ကြရောက်တဲ့တွင်းထွက်တွေကဘာကြောက်လဲဓာတ်ရုပ်နေကြကြောက်သရဝပင်ရဲ့ရုပ်ကျွင်းနေသည်ဇီဝအနေကြကြောက်ကျိုးပဲ့စာတွေကကျိုးပဲ့စာပါအနေကြကြောက်လွယ်ပါတယ်เนาะ Okay ဒါဆိုရင်တော့ခြေတို့မီးတင်းကြောက်ကြောင်းလည်းသိပြီးအနေကြကြောက်ကြောင်းလည်းသိပြီးဒါဆိုရင်တော့နောက်ဆုံးတစ်ခုဖြစ်တဲ့အသွင်ပြောက်ကြောက်ကြောင်းကိုကြည့်ရအောင်เนาะ Okay အဲ့တော့အသွင်ပြောက်ကြောက်ဘဘပေါ်ရံလောက်မှာရှိတဲ့ကြောက်တွေကမြင်မာတဲ့အပူချိန်ကြီးဖိအားတန်တွေကိုရုတ်တရက်ပဲဖြစ်ဖြစ်အချိန်ကြာကြီးပဲဖြစ်ဖြစ်ခံရတဲ့အခါမှာအသွင်ပြောက်ကြောက်အနေနဲ့ကြောင်းလည်းသွားတယ်ကျုပ်လူတွေနေရပေါ့နော်ကျုပ်ဒီအပေါ်ရံလွာမှာရှိရကြောက်တွေကအခုချိန်မြင်မှမှုတွေဖိအားတန်တွေကိုရုတ်တရက်ပဲဖြစ်ဖြစ်အကြာကြီးပဲခံရတာပဲဖြစ်ဖြစ်အသွင်ပြောင်းကြောက်အနေနဲ့ပြောင်းလဲသွားတယ်ကဲအရောလုံးနေတဲ့မြင်းနဲ့ပိုင်းမှာဆိုရင်ရောအပူချိန်နဲ့ဖိအားချိန်တွေဘယ်လိုရှိမှာလဲအဲ့တော့မြင်းနဲ့ပိုင်းရောက်လေးလေးအပူချိန်ရောဖိအားရောတိုးလေးလေးဟုတ်လားအဲ့လိုမြင်မားရဲ့အပူချိန်တွေဖိအားတွေကကြောက်တွေကိုအသွင်ပြောင်းစေတယ်ဥမာကြည့်ကြည့်ရှုံကိုမီးဖုတ်တယ်ဆိုတော့ရှုံအပူပေးလိုက်တယ်အပူချိန်မြင့်ကျလာတဲ့အခါမှာသူဒီအောက်ခဲအနေနဲ့ပြောင်းလဲသွားတယ်အဲ့လိုသဘောမျိုးပဲပေါ့နော်ဒီချေကိုအသွင်ပြောင်းကြောက်တည်တယ်အဲ့တော့အပူချိန်တွေဖိအားတွေကြောင့်မို့လို့မူလကြောက်တွင်မှာရှိတဲ့တွင်းထွက်တွေကျဉ်လက်သိပ်သီးလာပြီးတော့အမာကျော်တဲ့အသွင်ပြောင်းကြောက်တွေဖြစ်လာတယ်အဲ့ကြောက်တွေမှာတော့ချေတို့နေရာလွတ်တွေမရှိနိုင်ဘူးဒီချေတို့အနေကြောက်မှာတော့နေရာလွတ်တွေရှိနိုင်ပြီးတော့အသွင်ပြောင်းကြောက်မှာတော့နေရာလွတ်တွေမရှိနိုင်ဘူးပေါ့နော်အဲ့ဆိုရင်ဒီပုံလေးကိုလေ့လာပြီးဘယ်ကြောက်မျိုးစားအနေအသွင်ပြောင်းကြောက်ဖြစ်လာလဲ
granny ကနေ nice ကြောက်ဖြစ်လာတယ်။ထုံးကြောက်ကနေစကြင်ကြောက်ဖြစ်လာတယ်။ဟုတ်ပြီဒါဆိုရင်ဘဲကြောက်ကနေဘဲကြောက်အမျိုးစားကလည်းတဲ့။အဲ့တော့ granny ဒီမီးတင်ကြောက်မီးတင်ကြောက်မျိုးစားကနေ nice အသွင်ပြောင်းကြောက်ဖြစ်သွားတယ်။အသွင်ပြောင်းသွားပြီဆိုရင် nice ကအသွင်ပြောင်းကြောက်။ဟုတ်ပြီထုံးကြောက်ကရောအနေကြောက်ကြောက်သူကနေအသွင်ပြောင်းသွားတော့စကြင်ကြောက်ဒီအသွင်ပြောင်းကြောက်။အဲ့တော့မှတ်ထားမှာကတချေတို့ကြောက်၃မျိုးရှိရတဲ့မှာမှမီးတင်ကြောက်နဲ့အနေကြောက်ကြောက်ဒီအပူချိန်တွေဖိအားတွေကြောင့်မို့လို့အသွင်ပြောင်းကြောက်ပုံတဲ့အသွင်ပြောင်းကြောက်တွေဖြစ်လာတယ်တဲ့ဆိုတာသိထားရမယ်။ဒါမယ်နော်။ Okay. အဲ့တော့ချေတို့အရှိမကြည်ခဲရတဲ့အတွင်းဟိုကြောက်တွေမှာတွင်ထွက်တွေပါဝင်နေဆိုအရှိအပုံလေးကြည့်ဒီလိုမဟုတ်ဘူး။ဒီအသွင်ပြောင်းကြောက်မှာတော့ဒီချေတို့အတွင်းမှာပါတဲ့တွင်ထွက်တွေကအလျားလိုက်လေးတွေပြိုင်ပြီးတော့တရှိနေရပေါ့နော်။အဲ့တော့အသွင်ပြောင်းကြောက်အများကြီးကအနေကြောက်အဲ့ချေတို့မီးတင်ကြောက်နဲ့အနေကြောက်ကနေအသွင်ပြောင်းကြောက်ဖြစ်လာလို့ပြောတယ်။အဲ့တော်တော်များများကတော့အနေကြောက်တွေအသွင်ပြောင်းခြင်းအဖြစ်အသွင်ပြောင်းကြောက်ဖြစ်လာတယ်ပေါ့နော်။ဒါကြောင့်မို့လို့သူတို့ကိုအလွှာလိုက်တွေ့ရတဲ့။ဟုတ်ပြီအဲ့အသွင်ပြောင်းကြောက်ကိုတော့ဒီချေတို့ကကြောက်သားပေါ်မူတည်ပြီးတော့နှစ်မျိုးခွဲခြားနိုင်တယ်။ရွက်လွှာရှိအသွင်ပြောင်းကြောက်နဲ့ရွက်လွှာမဲ့အသွင်ပြောင်းကြောက်ဆိုပြီးတော့ပြောမယ်အသွင်ပြောင်းကြောက်ကိုကြောက်သားပေါ်မူတည်ပြီး2မျိုးခွဲခြားနိုင်တယ်ရွက်လွာရှိအသွင်ပြောင်းကြောက်နဲ့ရွက်လွာမဲ့အသွင်ပြောင်းကြောက်ဆိုပြီးတော့2မျိုးခွဲနိုင်တယ်အဲ့တော့ရွက်လွာရှိအသွင်ပြောင်းကြောက်တွေကတင်ပေါင်းကြောက်တို့ nice တို့ရွက်လွာမဲ့အသွင်ပြောင်းကြောက်တွေကတော့တက်လင်းကြောက်တို့စကြင်ကြောက်တို့အဲ့တော့ခြေတို့မှတ်ထားမှာကခြေတို့ဒီအနေကြောက်ကြောက်မှာမျိုးစား2မျိုးရှိရဲပါတယ်လေအဲ့ဒါမှတ်ထားပါမယ်ဟုတ်ပြီဒါဆိုမေးခွန်းလေးဖြေကြည့်အောင်အဲ့တော့တင်တို့ပဝင်းစင်မှာအသွင်ပြောင်းကြောက်နဲ့လှုပ်ထားတဲ့အရာလေးတွေတဲ့အဲ့တော့ဘာရှိမလဲအလားစင်ကြောက်ပြားရှိမယ်ရုပ်ထုတွေရှိမယ်ကြောက်တင်မုံကြောက်တန်အိမ်မိုးကြောက်ပြားတွေရှိပါမယ်။ Okay ဒါဆိုရင်ကျေတို့အရှိမမီးတင်ကြောက်တွေဘယ်နေရာမှာသုံးလဲအသုံးဝင်လဲ။အနေကြောက်ကြောက်ဘယ်နေရာမှာသုံးဝင်လဲတည်ပြီးပြီဆိုတော့အသွင်ပြောင်းကြောက်ကိုဘယ်နေရာမှာသုံးဝင်လဲ။နော်အဲ့တော့အသွင်ပြောင်းကြောက်အမျိုးအစားအများကြီးရှိရတဲ့မှာစကြင်ကြောက်ကိုတော့အလားစင်ကြောက်ပြားတွေရုပ်ထုတွေအဆောက်အုံတွေမှာသုံးတယ်တင်မုံကြောက်ကိုတော့ကြောက်တင်မုံကြောက်တန်နဲ့အိမ်မိုးကြောက်ပြားတွေအနေနဲ့သုံးကြတယ်။ဟုတ်ပြီဒါဆိုရင်တော့ချေတို့ကြောက်မျိုးစာ3မျိုးချောင်းတီးပြီးဒါဆိုရင်နောက်ဆုံးကောင်းစဉ်တစ်ခုဖြစ်တဲ့ကြောက်ဖြစ်ယုံကျွေးနေကြောင်းကြည့်ရအောင်နော်โอเคအဲ့တော့ကြောက်ဖြစ်ယုံကျွေးဆိုတာဘာလဲမလေးလာခင်ချေတို့ပုံလေးနေကြည့်မယ်အဲ့တော့အယိုးကနေဖြစ်လာတဲ့အယိုးကြောက်ဖြစ်ယုံကျွေးနေဒါကအခွန်ကနေပင်လယ်နေတရဝါရဲ့အခွန်ကနေဖြစ်လာတဲ့အခွန်ကြောက်ဖြစ်ယုံကျွေးနေဒါဆိုအကောင်လိုက်ဟုတ်လားအကောင်လိုက်ချေတို့တချို့ဟာတွေကကြောက်ပျက်စီးသွားလို့မရှိဘူးအကောင်လိုက်ကြံနေကြတာပေါ့နော်အဲ့လိုမျိုးအကောင်ကြောက်ဖြစ်ယုံကျွေးနေအပင်ကြောက်ဖြစ်ယုံကျွေးနေမစင်ကြောက်ဖြစ်ယုံကျွင်းတွားကြောက်ဖြစ်ယုံကျွင်းလွန်ခဲ့တဲ့နှစ်တန်ပေါင်းများစွာကြာတတဝါတွေရဲ့တွားလာတဲ့လမ်းကြောင်းတွေကပျက်စီးမှုမရှိဘဲနဲ့တွေ့ရတတ်တဲ့ရွှေရှားရလမ်းကြောင်းတွေဒါတွေလည်းကြောက်ဖြစ်ယုံကျွင်းနေပဲဟုတ်လားရမယ်နော်โอเคဒါဆိုရင်ပုံလေးလေးလာပြီဆိုတော့ကြောက်ဖြစ်ယုံကျွင်းဆိုတာဘာလဲကြည့်ကြည့်အောင်နော်ကြောက်ဖြစ်ယုံကျွင်းဆိုတာကလွန်ခဲ့တဲ့နှစ်တန်ပေါင်းများစွာကြာကမပြတ်မစီးကြံရခဲ့တဲ့တက်ရှိကျွေးချက်တစ်ခုပဲဖြစ်တဲ့ဒါကိုကြောက်ဖြစ်ယုံကျွင်းလို့ခေါ်ပါတယ်အဲ့တော့သူတို့မှာဆိုရင်အယိုးအခွန်အကောင်အပင်မစင်သွားရေရအလန်းချောင်းတွေကလည်းပါဝင်တယ်တခုချင်းစီချင်းပုံလေးနေလည်းပြပေးပြီဟုတ်ပြီသူတို့တွေကများသောအားဖြင့်ကြောက်ဖြစ်ယုံကျွင်းလို့ခေါ်ရပေမဲ့အဓိပ္ပာယ်သတ်မှတ်ဖို့အတွက်တော့တကယ်တမ်းကြောက်ဖြစ်စီစရာမလိုဘူးပေါ့နော်ဟုတ်လားဟုတ်ပြီဥပမာဆိုရင်ပရင်ထဲမှာပိတ်မိနေတဲ့ခြေတို့ပင့်ကူလေးတွေအသေးလေးတွေသူတို့တွေလည်းကြောက်ဖြစ်ယုံကျွင်းနေပဲဖြစ်တယ်ဟုတ်ပြီဒါဆိုရင်ပုံလေးလာပြီးတော့ကြောက်ဖြစ်ယုံကျွင်းနေဘလို့ဖြစ်ပေါ်လာလဲရှင်းပြကြည့်အောင်เนาะအဲ့တော့ဒီထဲတော့မြောက်ရီမှာမြောက်ရီတွေပျော်ဝင်နေတဲ့တွင်ထွက်တွေကတက်ရှိကျွင်းကြံနေတဲ့အစိပ်ပိုင်းတွေကြားထဲဝင်သွားတဲ့အခါမှာသူကနှစ်ပေါင်းများစွာကြာလာတယ်အဲ့တော့ကြောက်ဖြစ်ယုံကျွင်းနေဖြစ်လာတယ်ဥမာခရူးကြောက်ဖြစ်ယုံကျွင်းလိုမျိုးဒါဆိုရင်မေကုန်းတော့ပုံဖြစ်ကြည့်အောင်เนาะအဲ့ကြောက်ဖြစ်ယုံကျွင်းနေကလူသားတွေအတွက်အသုံးဝင်မှုရှိမရှိရဲ့ရှိတာပေါ့ဟုတ်လားနော်အဲ့တော့ဒီကြောက်ဖြစ်ယုံကျွင်းနေကြောင်းမို့လို့အကြောင်းမီးတွေးရေနံတဘာတဝိတရှိရဲ့နေရာတွေရှာပွေဖော်ထုတ်နိုင်တယ်ဒါကြောင့်မလို့လူသားတွေအတွက်အသုံးဝင်တဲ့အကျိုးရှိတယ်ဟုတ်ပြီဒါဆိုရင်ကြောက်ဖြစ်ယုံကျွင်းဆိုတာဘာလဲကြောက်ဖြစ်ယုံကျွင်းဆိုတာကတော့ချေလွန်ခဲ့တဲ့နှစ်တန်းပေါင်းများစွာလောက်ခရေကမပြတ်မစီးပဲနဲ့ကြံ့ရင်းနေခဲ့တဲ့တက်ရှိတွေရဲ့အကျွင်းကြံပဲဖြစ်တယ်ဟုတ်ပြီဒါဆိုကြောက်ဖြစ်ယုံကျွင်းကိုဘဲကြောက်မျိုးစားမှာတွေ့ရလဲသင်ပြီးသားနော်အနေကြကြောက်နော်ကြောက်မျိုးစား၃မျိုးရှိရဲမှာမှာကြောက်ဖြစ်ယုံကျွင်းကိုအနေကြကြောက်မျိုးစားမှာတွေ့ရတဲ့ဟုတ်ပြီဒါဆိုရင်တော့ဒီချေဒီနေ့သင်ပေးသွားတာကတော့အခန်းရှိရဲ့ဒုတိယတစ်ပိုင်းဖြစ်တဲ့အဓိကကြောက်မျိုးစား၃မျိုးရဲ့သူတို့ဘယ်လိုဖြစ်လာတယ်ဘယ်နေရာမှာအသုံးဝင်နေဆိုတာတွေရဲ့ကြောက်ဖြစ်ယုံကျွင်းတွေဘာကြောင့်ဖြစ်လာတယ်ဘယ်လိုအသုံးဝင်နေဆိုတာတွေသင်ပေးသွားပါပဲဖြစ်ပါတယ်
ဒါဆိုရင်ဒီနေ့အတွက်သင်ခန်းစာဒီလောက်ပါပဲဒါဆိုချေတို့အသိပ္ပံအခန်းရှိပြီးပြီးအခန်းကိုတခန်းပဲကျန်ပါတော့เนาะဗီဒီယိုကိုစောင့်ကြည့်ပြီးလို့နားမလည်အောင်ရှင်လာမလို့ရပါတယ်